ပိတ်သိမ်းခံလိုက်ရတဲ့လိုင်းသားယာကဖနက်ဆက်ယုံနဲ့ဖဲကျုပ်ဆက်ယုံအလုပ်သမားတွေဟာနင်းနာကြေးတွေမရသေးဘူးလို့ဒီဇင်ဘာ14ရက်နေ့ကပြောဆိုလိုက်ပါတယ်လိုင်းသားယာမှာပိတ်သိမ်းလိုက်တဲ့ဆက်ယုံတွေစီကနင်းနာကြေးတွေမရတာနဲ့ပတ်သက်ပြီးဝန်ကြီးဌာနတွေကိုတိုင်ကြားထားတာလေးလကြာမြင့်ပေမဲ့အခုထပ်တိတော့ပြည်လည်တာမျိုးတွေမရှိသေးပါဘူးဝန်ကြီးဌာနကတရားရုံးကိုအလွှဲပေးခဲ့ပေမဲ့တက်စရာပုံမှန်မရှိလို့အမှုကိုရုပ်သိမ်းလိုက်ရသလိုအလုပ်သမားတွေအနေနဲ့နင်းနာကြေးတွေမရရှိတဲ့အပြင်တခြားဆက်ယုံတွေကအလုပ်ခေါ်တာမျိုးတွေမရှိသေးဘူးလို့ဆိုပါတယ်ဒီသူတို့ကတော့ကောင်းစင်လို့လုတ်တယ်လို့ပြောတာပေါ့နော်ဒီအရက်ပက်တရရုံဆိုတာဒါပေမဲ့လုံးဝပုံမှန်အရန်ခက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 ်ဖြစ်သွားတာပေါ့တကယ်တမ်းဟိုပြည်လင်းမှုခွန်သမားတွေတော့ကောင်းစီလို့ဆိုတာအများဆုံးကြာ3လပေါ့နော်ခွန်သမားတွေကောင်းစီတိရောက်ပဲဆိုရင်အများဆုံးကြာခဲ့ရ3လပေါ့ကျွန်တော်တို့အရင်တုန်းကဆိုဖြစ်ချင်းခဲ့တာခုနောက်ပိုင်းမှာကြာတော့ဟိုဘယ်နှလားကြာလို့ကြာမှမသိတော့ဘူးနောက်ပြီးတော့ဒီအလုံးသမားဥပဒေကိုကျွမ်းကျင်မှုနေတဲ့တရရုံမှာကြာတော့ကျွန်တော်တို့ကဂျုံကျင်မှုလည်းမရှိဘူးပေါ့နော်တရရုံကြီးကိုယ်တိုင်ကလည်းသူတို့ဆွေးနွေးပုံမှန်တွေလေအလွတ်လွတ်ချော်ချော်ဖြစ်နေတယ်လိုချင်တဲ့ဟာကအလုတ်ပြန်ရလေရရှိရေးရဂျာကာလာနဲ့နာရေရရှိရေးတော့ဆွတ်တာတောင်မှသူတို့ကပုံမှန်46ဆိုတော့အလုတ်ရှင်လာဟိုအလုတ်ရှင်မလာလာရဖြစ်ချင်းမရှိတဲ့ပုံမှန်နဲ့ဆွတ်တဲ့ခါကျတော့လိုချင်တဲ့ဟာတစ်မျိုးဆွတ်လိုက်တဲ့ဟာတစ်မျိုးဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတကယ်လို့အလုတ်ရှင်မလာဘူးဆိုတဲ့ပုံမှန်နဲ့ဆွတ်တဲ့ခါကျတော့အလုတ်ရှင်ကလာရှင်းနေတာပဲအဲ့တော့တကယ်လဲဆိုဒါကြီးကအလုတ်ဘလုံးချက်လွတ်တဲ့အမှုကြီးဖြစ်နေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဟာကိုလိုချင်တဲ့ပုံစံနဲ့အလုတ်ပြန်ရဖို့လည်းမပါဘူးဒီတော့ဂျက်ကလာရမယ်လည်းမပါတဲ့တော့ကျွန်တော်တို့ကအဲ့ဒီဟာကိုဆက်ပြီးတော့ဖြစ်ချင်မှုမရှိဘူးကျွန်တော်တို့ကိုယ်တိုင်ပေါ့ကိုပြန်ပိတ်လိုက်တယ်ဘယ်တော့ဆက်မတော်တော့ဘူးအဖေကျောင်းဆက်ရုံမှာအလုပ်လုပ်ခဲ့ပြီးနင်းနာဂျေးရီမရရှိသေးတဲ့မက်ကောင်းမြတ်ခင်ကပြည်လျောင်ညီနိုင်ပေးဖို့တောင်းဆိုခဲ့ပါတယ်လုတ်ပြဲလဲခတ်ထားခြင်းလဲမရှိဘူးကျမတို့တောင်းဆိုချင်တာကလုတ်ပြဲလဲခတ်ထားပေးပါဒါမှမဟုတ်ရင်ပြည်လဲအောင်ညီနိုင်ပြီးနင်းနာကြီးကိုဂျာကာလာနင်းနာကြီးတွေကိုကျမတို့ပြဲလဲတောင်းဆိုချင်ပါတယ်ပေါ့နော်အလုံသမားတွေလဲဒီလိုဒုက္ခဒုက္ခရောက်နေတာကဘာတိအောင်လဲပြောချင်ပါတယ်အခုလဲဆန္ဒတွေပြနေပါတယ်အဲ့ဒါတွေကိုလဲအမီတော်အောင်ဆန်းစုကြည်ကိုသိစေချင်ပါတယ်